ဆရာမအများကြီးရှေ့ဆုသိမ့်တယ်ဆရာမအခုသူပြန်လာပြီဆရာမသူသမီးစကားလည်းကောင်းကောင်းမွန်မွန်ပြောတယ်ဆရာမဒီတရက်လည်းသူစကားကောင်းကောင်းမွန်မွန်ပြောတယ်ပြီးမှငါအလုပ်လုပ်မယ်တဲ့ဆရာမငါအလုပ်လုပ်ပြန်လုပ်မယ်နော်တဲ့ကောင်းကောင်းမွန်မွန်ပြန်လုပ်မယ်တဲ့အရင်တိုင်းမဟုတ်ဘူးတဲ့အရင်ကျွန်တော်အမနော်တဲ့ကျွန်တော်ခွေလူနော်တဲ့ဆရာမဒီတရက်သူအိမ်ပြန်လာပြီးမှသူအဲ့လိုပြောလိုက်တယ်ဆရာမအတွက်အများကြီးရှိတဲ့နေနော်ဆရာမနော်ကျွန်တော်အမတဲ့ကျွန်တော်အမလူများစကားယုံမိတာကျွန်တော်အမတဲ့ဆရာမသူပြန်လာတာသူအမျိုးပြောတယ်ဆရာမနောက်ကြရင်ကျွန်တော်အဲ့လိုမလုပ်ဘူးနော်တဲ့ဆရာမကူညီပေးထားလို့အများကြီးရှိတဲ့နေနော်ဆရာမနော်ဆရာမကျေးဇူးတက်လုံးမမေ့နိုင်ဘူးဆရာမရဲ့